This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter, 17.79 megahertz at 8:30 a.m. and 25 meter, 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွတ်ဌာန Radio NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ6မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အတံလွတ်ပေးနေပါပြီ။မင်္ဂလာနနက်ခင်းပါတောတာရှင်များခင်ဗျာရေဒီယိုအန်ယူဂျီတောတာရှင်တွေအားလုံးကိုရော့စိတ်ပါကြမ်းမာချမ်းသာလို့ဘေးပရာများလဲဝေးကွာကြပါစေကြောင်းရေဒီယိုအန်ယူဂျီဝိုင်းတော်သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်အခုချိန်ကစပြီးဂျွန်လ23ရက်နေ့ရေဒီယိုအန်ယူဂျီရဲ့မနက်ခင်းပိုင်းထုတ်လွှင့်မှုစီစဉ်တွေကိုစတင်ပါတော့မယ်ဥဆုံးအနေနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့စစ်ရေးတည်င်းအကျဉ်းချုပ်တွေကိုမောင်ကျူးကဖတ်ကြားတင်ပြပါမယ်ခင်ဗျာ။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်တဲ့နိုင်စဉ်စစ်ရေးတည်င်းအကျဉ်းချုပ်ကိုတင်ပြပါတော့မယ်ခင်ဗျာ။စစ်ရေးများအရရန်သူတပ်သား6ဦးတိစုံပြီးဒဏ်ရာရရန်သူတပ်သားစစ်ရင်ကိုစုံစမ်းနေစေဖြစ်ကြောင်းသိရှိရပါတယ်။အနာဒိဂျပ်ဖတ်စစ်တပ်နဲ့တိုက်ပွဲဖြစ်ပွားမှုသတင်းများကိုပထမဦးစွာတင်ပြပါမယ်ခင်ဗျာမန္တလေးတိုင်းမှာ2023ခုနှစ်ဇွန်လ20ရက်နေ့မနက် 7:00 နာရီခန့်တွင်ဗရယာမြို့နယ်ရုံးပင်ရွာမှကြက်ပြင်ရွာသို့ယူလျားလာတဲ့အင်အား40ခန့်မှာရန်သူစစ်ကြောင်းကိုညနေတာစစ်စင်ရေးမန္တလေးမှရဲဘော်များကစနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာရန်သူတပ်သား2ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်ပကိုးတိုင်းမှာဇွန်လ20ရက်နေ့မနက်7နာရီမှ9နာရီခန့်အထိကြောက်ကြီးမြို့နယ်လက်ဘက်ရွာနဲ့မြက်ရဲရွာကြားတွင်လက်ဘက်ရွာတွင်တက်ဆွဲထားတဲ့ရန်သူစခန်းမှကင်းဘက်ရန်ထွက်လာတဲ့အင်အား30ဦးခန့်ပါရန်သူစစ်ကြောင်းနဲ့ KNL PDF ကင်းဖွဲ့တို့ထိတိုက်တွေ့ပြီးတနားရီကြာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွင်ရန်သူတပ်ဖွဲ့ဝင်4ဦးသေဆုံးပြီးနောက်လက်ဘက်ရွာထဲရှိရန်သူစခန်းကလက်နက်ကြီး5လုံးပစ်ကူခဲ့တဲ့အတွက်မြရဲကြီးရွာထဲမှာနေရင်ချို့ထိမှန်ပျက်စီးခဲ့ကမိမိတို့တော်လိုင်းအင်အားစုမှရဲဘော်တို့ဒဏ်ရာရရှိခဲ့တော့လဲမစိုးရင်ရကြောင်းသိရှိရပါတယ်။တနင်္သာရီတိုင်းမှာဇွန်လ20ရက်နေ့နေ့လယ်12:30မိနစ်ခန့်တွင်ဖလောမြို့နယ်ပုံပုံကုန်းကြီးရွာနီးဂိတ်ချစစ်ဆင်းနေတဲ့ KNU PDF ပူးပေါင်းတပ်များကိုရန်သူတပ်ကပြူစောထိအပါအဝင်အင်အား200ဝန်းကျင်ဖြင့်လာရောက်တိုက်ခိုက်ခဲ့ရာနှစ်ဖက်ပစ်ခတ်တိုက်ပွဲ9နာရီခန့်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွင်ရန်သူတပ်သားအများအပြားထိခိုက်ဒိဆုံးကရဲခိုင်တပ်ရင်းတင်းမှရဲဘော်တို့ကြာဆုံးခဲ့ကြောင်းသိရှိရပါတယ်။အာဏာသိမ်းချမ်းဖတ်စစ်တပ်ကကျူးလွန်တဲ့ရာဇဝတ်မှုများအကြောင်းကိုဆက်လက်တင်ပြပါမယ်ခင်ဗျာ။ကချင်ပြည်နယ်မှာဇွန်လ20ရက်နေ့ည7:50မိနစ်ခန့်တွင်မိုးညင်းမြို့နယ်အင်တော်ကြီးဒေသနတ်မွန်းရွာဖြူဖြူစိုက်ပျိုးရေးစစ်ပစ္စည်းအယောင်းဆိုင်ပန်းရှင်ကိုရန်သူတပ်သားများက PDF ဖြင့်ဆက်သွယ်သည်ဟုစွပ်စွဲကဖန်ဆီးခဲ့ပါသည်။မန္တလေးတိုင်းမှာဇွန်လ21ရက်နေ့တွင်တောင်သာမြို့နယ်တောင်သာဝဲလောင်လမ်းပေါ်ရှိကျောက်တလုံးရွာလမ်းခွဲ၌ရဲ6ဦးပြူစောထိ2ဦးတို့ကခီးသွားပြည်သူများကိုမတရားဝေတောင်းခံနေကြောင်းသိရှိရပါသည်ခင်ဗျာ။ယခုတင်ပြခဲ့တဲ့နေ့စဉ်စစ်ရေးသတင်းချင်းချုပ်ကိုရေပြင်သတင်းတာဝန်ခံများနဲ့သတင်းဌာနများကပေါ်ပြထားတဲ့အချက်များပေါ်အခြေခံပြုစုထားတာဖြစ်ပါတယ်။ကျွန်တော်မောင်ကျူးပါ။စစ်ရေးသတင်းအကျဉ်းချုပ်တွေကိုနားဆင်ခဲ့ရတာဖြစ်ပါတယ်။ဆက်လက်ပြီးပြည်တွင်းသတင်းတွေကိုတော့ຫນွေဥမှိုင်ကတင်ပြမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါရှင်အခုချိန်ကစပြီးရေဒီယို NUG ရဲ့ဇွန်လ23ရက်နေ့မနက်ခင်းပြည်တွင်သတင်းများကိုဖတ်ကြားပေးပါရမယ်ကျမအနွေဦးမိုင်ပါပထမဆုံးအနေနဲ့
အမေရိကန်၏စစ်ကောင်စီအပေါ်ပိတ်ဆို့အရေးယူမှုများကိုကြိုဆိုတယ်လို့ယာယီသမရဒူဝါလက်ရှိလာပြောကြားတဲ့သတင်းကိုတင်ပြပေးချင်ပါတယ်။အမေရိကန်၏စစ်ကောင်စီအပေါ်ပိတ်ဆို့အရေးယူမှုများကိုကြိုဆိုတယ်လို့ယာယီသမရဒူဝါလက်ရှိလာကဇွန်လ22ရက်မှာ Twitter မှာရေးသားဆိုပါတယ်။စစ်ကောင်စီနဲ့နိုင်ငံခြားဈေးကွက်များအကြားအယောင်းဝယ်ပြုလုပ်ရာတွင်လွယ်ကူချောမွေ့စေမိငွေကြေးအဖွဲ့အစည်းနှစ်ခုအပါအဝင်မြန်မာစစ်ကောင်စီအပေါ်အမေရိကန်၏ပိတ်ဆို့အရေးယူမှုများကိုကြိုဆိုပါတယ်။၎င်းတို့၏ဝင်ငွေစီးဆင်းမှုများကိုပိတ်ဆို့ရမှာဖြစ်တယ်လို့ယာယီသမရကဆိုထားပါတယ်။မြန်မာနိုင်ငံတွင်အာဏာရှင်အဖွဲ့အစည်းထိန်းချုပ်မှုအောက်တွင်ရှိသည့်အကြီးမားဆုံးဘဏ်နှစ်ခုဖြစ်သည့်မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကုတန်းရောင်းဝယ်ရေးဘဏ် MICB တို့ကိုအရေးယူသတ်မှတ်မှုများဆောင်ရွက်ခြင်းမှာသမရ၏အမိန့်မှတ် 143.14 အရဆောင်ရွက်ခြင်းဖြစ်တယ်လို့ဇွန်လ21ရက်ကအမေရိကန်နိုင်ငံခြားဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဤလှုပ်ရှားမှုသည်စစ်တပ်၏နိုင်ငံခြားငွေလှဲလှယ်မှုနှင့်ကမ္ဘာလုံးဆိုင်ရာဈေးကွက်များနှင့်၎င်းတို့၏အယောင်းဝယ်များကိုဖျက်တောက်ပစ်လိုက်ပါသည်။စစ်အာဏာရှင်၏ဗန်ဒန်ရေးကွင်းများကိုဖျက်သိမ်းပြီးလက်ရှိဖြစ်ပေါ်နေသောတော်လှန်ရေးကိုပံ့ပိုးရန်နောက်ထပ်လှုပ်ဆောင်မှုများကိုကျွန်ုပ်တို့စိတ်အားထက်သန်စွာစောင့်မျှော်နေပါသည်လို့ပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကလည်း Twitter မှာရေးသားထားပါသည်ရှင်။ဆက်လက်ပြီးရန်သူစိုးမိုးနယ်မြေထိုးပေါက်ရေးနဲ့မိမိစိုးမိုးနယ်မြေတွင်ကောင်းထဲပေါ်ရေးစီမံချက်တွေလုပ်ရမယ်လို့ကာကွယ်ရေးဝန်ကြီးဆိုလိုက်တဲ့သတင်းကိုတင်ပြပါမယ်။ရန်သူစိုးမိုးနယ်မြေထိုးပေါက်ရေးနဲ့မိမိစိုးမိုးနယ်မြေတွင်အကောင်းထဲပေါ်ရေးစီမံချက်တွေလုပ်ရမယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မွန်ကဆိုပါတယ်။ဇွန်လ22ရက်မှာကာကွယ်ရေးဝန်ကြီးသတင်းဌာနနဲ့အင်တာဗျူးကောက်နှုတ်ချက်ကို NUG ကာကွယ်ဝန်ကြီးဌာနကဖော်ပြပါတယ်။နေပြည်တော်ဟာရန်သူတပ်ရဲ့အသေးနှလုံးဖြစ်တဲ့ရန်သူစိုးမိုးနယ်မြေထိုးပေါက်ရေးနဲ့မိမိစိုးမိုးနယ်မြေအတွင်းအကောင့်ထည့်ဖို့ရေးစီမံချက်တွေလုပ်ရမယ်။အထူးပြုလုပ်ရမယ့်အလုပ်တွေကိုနေမြေလိုက်အကောင့်ထည့်ဖို့ရမှာဖြစ်တယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိမှာနေပြည်တော်နေမြေအတွင်းမှာပါပြည်သူကာကွယ်တပ်များကဆက်စင်ရေးများဆောင်ရွက်လက်ရှိပါတယ်ရှင်။အီတလီနိုင်ငံရောမမြို့မှာ No Time Left ခေါင်းစဉ်ဖြင့်ငီလာခံဆွေးနွေးပွဲပြည်ထောင်စုဝန်ကြီးဒေါက်တာဆာဆာအွန်လိုင်းမှာတက်ရောက်တဲ့သတင်းကိုတင်ပြပါမယ်။ဇွန်လ21ရက်နေ့အီတလီနိုင်ငံရောမမြို့ရှိဥရောပကော်မရှင်ကိုစားပြုဖြစ်သည့်ဥရောပပါလီမန်ရုံးခန်းမှာတွင်မြန်မာနိုင်ငံစစ်အာဏာရှင်စနစ်ကျဆင်းရေးနှင့်ဒီမိုကရေစီအမြန်ဆုံးဖြစ်ထွန်းလာစေရဲ့အတွက်အချိန်မပြုံးရန် No Time Left Council ဖြင့်ညီလာခံဆွေးနွေးပွဲကိုကျင်းပခဲ့ပြီးပြည်ထောင်စုဝန်ကြီးဒေါက်တာဆာဆာတက်ရောက်ခဲ့လို့သိရရှိပါရသည်။အီတလီယာ၊ဘီမန်နီယာ၊အင်စင်မီအဖွဲ့မှဦးစီးပြုလုပ်သောထိုညီလာခံတို့အမျိုးသားညီညွတ်ရေးအစိုးရအပြည့်ပြည့်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနဝန်ကြီးဒေါက်တာဆဆာအွန်လိုင်းမှတက်ရောက်ကရဲရင်တို့မြန်မာတိုင်းသားပြည်သူများ၏အောင်မြင်သည့်အထိတော်လှန်သွားမိ၊နှွေးဥတော်လှန်ရေးအားအဖက်ဖက်မှပံ့ပိုးကူညီပေးကြရာအတွက်နိုင်ငံတကာမှအရေးကြီးလှုပ်ဆောင်ရမည့်ကိစ္စရပ်များကိုဆွေးနွေးတင်ပြသွားခဲ့ပါသည်။အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီအဖွဲ့ဝင်ပို့အိုအမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌဦးခိုးမြင့်ထွန်းမှຫນွေဥတော်လှန်ရေးသည်ပြည်သူတော်လှန်ရေးဖြစ်ကြောင်းဖက်ဒရယ်ပြည်ထောင်စုအတွက်အရေးပါသောကရင်နီပြည်နယ်ကြားကာလအုပ်ချုပ်ရေးနှင့်စကိုင်းဖိုရမ်တို့အကြောင်းများတင်ပြဆွေးနွေးကစစ်ကောင်စီလက်အောက်ခံပြည်သူစစ်များ၏အာဆီယံတန်တမာရင်တန်းတိုက်ခိုက်မှုအပေါ်နိုင်ငံတကာမှနှုတ်ဆက်နေပုံကိုဆက်လက်ပြောကြားသွားခဲ့ပါသည်။ညီလာခံဆွေးနွေးပွဲသို့အီတလီအစိုးရလွှတ်တော်မှများအစိုးရဖွဲ့ဝင်များအလုတ္တမသမကအဖွဲ့အစည်းများလူခွင့်ရလှူရှားသူများတန်တမာများတက်ရောက်ခဲ့ကြပြီးမြန်မာရေးရပတ်သက်ဆက်နွယ်နေသည့်တရုတ်ရုရှားတို့၏ယက်တီမှုစီးပွားရေးနိုင်ငံရေးစစ်ရေးအမျက်ထုတ်မှုများအာဆီယံနိုင်ငံများဆိုင်ရာယက်တီမှုများနဲ့လှုပ်ဆောင်ချက်များကိုဆွေးနွေးပြောကြားခဲ့ပါတယ်ရှင်။ကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီစီဝေးအမှတ်စဉ်25မြင်းဆောင်2023ကျင်းပတဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရကြားကာလဒေသန္တရပြည်ထောင်ချုပ်ရေးဖော်ဆောင်မှုဘော်ကော်မတီစီဝေးအမှတ်စဉ်25မြင်းဆောင်2023ကိုဇွန်လ22ရက်နေ့ကကျင်းပခဲ့ပါတယ်။အစည်းအဝေးတွင်ကြားကာလဒေသန္တရပြည်ထောင်ချုပ်ရေးဖော်ဆောင်မှုဘော်ကော်မတီအဖွဲ့ဝင်အလုတ္တမဝင်ကြီးနိုင်သူဝနာမှအဖွဲ့မှစကားပြောကြားခဲ့ပါတယ်။ဆက်လက်ပြီးတက်ရောက်လာကြသောကြားကာလဒေသန္တရပြည်ထောင်ချုပ်ရေးဖော်ဆောင်မှုဘော်ကော်မတီအဖွဲ့ဝင်များမှ24မြင်းဆောင်2023တွင်ချမှတ်ထားသောဆုံးဖြတ်ချက်ရှေ့လုံငန်းစဉ်များနဲ့ပတ်သက်၍ပစ္စည်းမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေသည့်လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာသောတာဝန်ရှိသူများမှအကြေတဝင့်ဆွေးနွေးခဲ့ကြပါသည်။အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးများ၊ဒုဝန်ကြီးများ၊အမြဲတမ်းအတွင်းဝင်များ၊ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့လို့သိရရှိပါရစေ။ဆက်လက်ပြီးရန်ကုန်တိုင်းစစ်ဒေသခွဲ
တက်ရင်9131မှအမျိုးသမီးရဲမြင့်များစုဖွဲ့လေ့ကျင့်တဲ့တရင်ကိုတင်ပြပေးပါမယ်။ရန်ကုန်တိုင်းစစ်ဒေသခွဲတက်ရင်9131မှအမျိုးသမီးရဲမြင့်များစုဖွဲ့လေ့ကျင့်ခဲ့လို့ဇွန်လ22ရက်မှာရန်ကုန်တိုင်းစစ်ဒေသခွဲဌာနချုပ်တက်ရင်9131ကတရင်ထုတ်ပြန်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော် PDF ရန်ကုန်တိုင်းစစ်ဒေသခွဲတက်ရင်9131မှအမျိုးသမီးရဲမြင့်များစုဖွဲ့လက်ချင်မှုမှတ်တမ်းတပုံများလို့ဖော်ထုတ်ပြသခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနရန်ကုန်တိုင်းစစ်ဒေသခွဲဌာနချုပ်က2023ခုနှစ်ဇွန်လ1ရက်နေ့မှာရန်ကုန် PDF တပ်ရင်9131ကိုဖွဲ့စည်းကြောင်းတရားဝင်ထုတ်ပြန်ကြေညာခဲ့ပါတယ်။တပ်ရင်9131သည်တိုက်ရိုက်ခိုက်ရီကောင်းမွန်ပြီးအမိန်နာခံမှုအကောင်သောစစ်သေးတော်ကောင်းများဖြင့်စုဖွဲ့ထားခြင်းဖြစ်ပြီးအခြေခံစစ်ပင်းကတင်တန်းများဝမ်းမှန်တင်တန်းများတာမကမြို့ပြပျောက်ကြားအထူးမွမ်းမှန်တင်တန်းများပါတက်ရောက်တင်ကြားထားသောစစ်သေးတော်များလည်းဖြစ်တယ်လို့သိရပါတယ်ရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်တွင်ဝင်ကြီးချုပ်ဝင်ကြီးနှင့်ဒုဝင်ကြီးတာဝန်များထမ်းဆောင်ခဲ့သူ32ဦးကိုယနေ့အချိန်ထိအကျဉ်းထောင်များတွင်ဖမ်းဆီးထားတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်တွင်ဝင်ကြီးချုပ်ဝင်ကြီးနဲ့ဒုဝင်ကြီးတာဝန်များထမ်းဆောင်ခဲ့သူ32ဦးကိုယနေ့အချိန်ထိအကျဉ်းထောင်များတွင်ဖမ်းဆီးထားတယ်လို့ဇွန်လ22ရက်မှာနိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးတင်မှဖော်ပြပါရယ်2021ခုနှစ်ဖေဖော်ဝါရီလမှ2023ခုနှစ်ဇွန်လ22ရက်နေ့အထိနိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးတင်မှကောက်ယူထားသောသတင်းအချက်အလက်များအရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်တွင်ဝင်ကြီးချုပ်ဝင်ကြီးနဲ့တို့ဝင်ကြီးတာဝန်များထမ်းဆောင်ခဲ့ကြပြီး2020ခုနှစ်ရွေးကောက်ပွဲတွင်လည်းအနိုင်ရရှိခဲ့သည့်လွှတ်တော်ကိုယ်စားလှယ်40ဦးကိုကျန်းဖက်စစ်ဦးစုကဖမ်းဆီးခဲ့ပါတယ်။ထို40ဦးနှင့်မတရားသောပုံမှန်အသီးသီးဖြင့်ထောင်ဒဏ်ချမှတ်ခံထားရသူ29ဦးအပါအဝင်32ဦးမှာလက်ရှိအချိန်ထိအကျဉ်းထောင်များ၌ထိန်းသိမ်းခံနေရဆဲဖြစ်တယ်လို့ဆိုပါတယ်။ဇွန်လ22ရက်နေ့တွင်လည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်ပဲခူးတိုင်းလူဝင်မှုကြီးကြပ်ရေးနှင့်လူ့စွမ်းအားအရင်းမြစ်ဝင်ကြီးဌာန၏ဝင်ကြီးဦးထွန်းထွန်းဦးကိုပေါင်းတင်အကျဉ်းထောင်တွင်အထူးတရားရုံးမှရာဇသက်ကြီးပုံမှဥပဒေ905ကာကြီးအမှုနှမှုဖြင့်စုစုပေါင်းထောင်နှံ6နှစ်ချမှတ်ခဲ့ပါရယ်ဦးထွန်းထွန်းဦးကိုမေလ30ရက်နေ့တွင်ပဲခူးတိုင်းပေါင်းတင်မြို့နှက်အကျန်းဖက်စစ်အုပ်စုကဖမ်းဆီးခဲ့ခြင်းဖြစ်ပါရယ်ရှင်ဆလပီမြန်မာစစ်အုပ်စုနှင့်ရုရှားတို့ဦးဆောင်ကျင်းပဖို့လုပ်နေတဲ့စစ်ရေးလက်ချင်းမှုကိုချက်ချင်းဖျက်သိမ်းဖို့အာဆီယံကာကွယ်ဝင်ကြီးများအစည်းအဝေး ADMM ကို Justice for Myanmar ကတောင်းဆိုတဲ့သတင်းကိုတင်ပြပေးပါမယ်။မြန်မာစစ်အုပ်စုနဲ့ရုရှားတို့ဥဆောင်ကျင်းပဖို့လုပ်နေတဲ့စစ်ရေးလက်ချင်းမှုကိုချက်ချင်းဖျက်သိမ်းဖို့အာဆီယံကာကွယ်ရေးဝန်ကြီးများအစည်းအဝေး ADMM ကို Justice for Myanmar ကတောင်းဆိုလိုက်ပါတယ်။ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမှယရနာမောင်ကကမ္ဘာအတိုင်းဝန်အနေနဲ့အာဆီယံရဲ့ပုံသဘောတူညီချက်၅ရပ်ဟာမအောင်မြင်အလုံးမဖြစ်ကြောင်းအထောက်ထားတွေလိုအပ်နေသေးတဲ့ဆိုရင်အာဆီယံရဲ့အကြမ်းဖက်မှုနှိမ်နင်းရေးမှာပြည်သူတွေကိုနေစဉ်အကြမ်းဖက်နေတဲ့မြန်မာစစ်အုပ်စုတပ်ဖွဲ့တွေကိုလက်ချင်တင်ကြားပေးနေတဲ့လို့ရဟာလဲပြင်းစင်သွားသလိုလက်ဆုပ်လက်ကင်ငင်းမရထင်ရှားတဲ့တာရကဖြစ်ကြောင်းပြောလိုပါတယ်လို့ဆိုပါတယ်မြန်မာစစ်အုပ်စုနဲ့ရုရှားအစိုးရတို့ပူးတွဲဥဆောင်မဲ့အဲ့ဒီအစီအစဉ်မှာအကြမ်းဖက်မှုတိုက်ဖျက်ရေးဆိုင်ရာ ADMM အပေါင်းကျွမ်းကျင်ပညာရှင်များအလို့ယုံဆွေးနွေးပွဲကိုကျင်းပမှာဖြစ်ပြီးဩဂတ်စ်လအတွင်းမြန်မာနိုင်ငံမှာစပွဲဝင်ဆွေးနွေးလေ့ကျင့်မှုတွေကိုပြုလုပ်ပြီးစက်တင်ဘာလအတွင်းရုရှားနိုင်ငံမှာလက်တွေ့စစ်ဆင်ရေးလေ့ကျင့်ခန်းတွေပါဝင်မှာဖြစ်ပါတယ်အလို့အဖွဲ့ဟာရုရှားနိုင်ငံခါဘရိုဆပ်မှာဇွန်လအတွင်းစစ်ရေးလေ့ကျင့်မှုအတွေ့သူတို့ရဲ့အဆုံးသက်ပြင်ဆင်ရင်းညီလာခံကိုအာဆီယံအဖွဲ့ဝင်တွေနဲ့အတူဆွေးနွေးဖက်တရုတ်နဲ့အိန္ဒိယတို့ပါဝင်တက်ရောက်ခဲ့ပါတယ်။အမေရိကန်၊ဩစတြေးလျ၊ဂျပန်၊တောင်ကိုရီးယားနဲ့နယူးဇီလန်နိုင်ငံတို့ကတော့အဲ့ဒီအစည်းအဝေးကိုတပိတ်မှောက်ခဲ့လို့သိရပါပါရှင်။ဝလက်မြို့နယ်ကထွက်ခွာလာတဲ့စစ်ကောင်စီအင်အား80ခန့်ကိုရွှေဘူခရိုင်အမှတ်15တပ်ရင်းမှစွန့်မိုင်း3ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့တဲ့တဲ့ရင်ကိုဆက်လက်တင်ပြပါမယ်။ဇိုလာ22ရက်နနက်8:30အချိန်မှာဝလက်မြို့မှာထွက်လာသောစစ်ကောင်စီအင်အား80ခန့်စစ်ကြောင်းကိုရွှေဘူခရိုင်အမှတ်15တပ်ရင်းမှစွဲမိုင်း3ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့လို့ Eagle Gorilla Force ကဆိုပါတယ်။ဝလက်မြို့မှာထွက်လာသောစစ်ကောင်စီအင်အား80ခန့်ကို Eagle Gorilla Force ဘိုးကောက်ရိုးရွှေဘူခရင်အမှတ်15တပ်ရင်းမှစွဲမိုင်း3ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။တဖန်းကုန်းရွာနဲ့တကောင်းမင်းရွာကြားအရောက်ခြေရွာအခေါ်ဝက်တိုးကျောင်းနဲ့ဖုတ်ကုန်းအနီးတွင်အစင်သင့်ပြင်ဆင်ထားသောမိုင်းများဖြင့်ဆွဲလိုက်ရာစစ်ကောင်စီတပ်က4ဦးမှ
လွန့်စင်လဲကျသွားခဲ့ပါတယ်လို့ဆိုပါတယ်စစ်ကောင်စီတပ်များမှလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်တော့ကြောင်းမိုင်းဆွဲရဲပေါ်များပြန်လည်ဆုတ်ခွာခဲ့ရပြီးအထိခိုက်မရှိဘူးလို့ဆိုပါတယ်ရှင်ပလောတွင်နှစ်ရက်ဆက်တိုက်ပွဲဖြစ်ပွားရာစစ်ကောင်စီဘက်မှစေုပ်ခန့်တေဆုံးတဲ့တဲ့င်းကိုနောက်ဆုံးတင်ပြပေးချင်ပါတယ်။ပလောတွင်နှစ်ရက်ဆက်တိုက်ပွဲဖြစ်ပွားရာစစ်ကောင်စီဘက်မှစေုပ်ခန့်တေဆုံးခဲ့လို့ဇွန်လ22ရက်မှာစစ်ရေးတရင်ကိုတရင်နဲ့ပြန်ကြိုက်ဌာနစစ်ဒေသခွဲအမှတ်3ကဆိုပါတယ်။တနင်္သာရီတိုင်းပလောမြို့နယ်ပောက်ဝက်ကုန်းကျေးရွာတို့စစ်ကြောင်း3ကြောင်းဖြင့်ဝင်ရောက်လာသည့်အကြမ်းဖက်စစ်ကောင်စီတပ်များနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်များကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့လို့တရင်ရရှိပါတယ်။ဇွန်လ20ရက်နေ့နနက် 7:40 မိနစ်ဝန်းကျင်တွင်ဘိတ်တဝဲပြည်ထောင်စုလမ်းမကြီး၌ထိတွေ့တိုက်ပွဲစတင်ဖြစ်ပွားခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်မတော်ဘိတ်ခရိုင်အမှတ်1တပ်ရင်းတော်လှန်ရေးမဟာမိတ်တပ်ပေါင်းစုများနှင့်အင်အား200ခန့်ရှိသည့်ရန်သူတပ်များအကြား2023ခုနှစ်ဇွန်လ21ရက်နေ့ည9:00ခန့်အထိထိတွေ့ပစ်ခတ်မှုများအပြင်းထန်အကြိမ်ကြိမ်ဖြစ်ပွားခဲ့ကြောင်းသိရပါသည်။အဆိုပါ2ရက်တာတိုက်ပွဲတွင်အစံဖက်စစ်ကောင်စီဘက်မှစေုပ်ခန့်တေဆုံးခဲ့ပြီးပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့ဝင်များဘက်မှရန်သူအလောင်းတလောင်းတိတ်ဆီရမိခဲ့ပြီးပြည်သူ့ကာကွယ်တပ်မတော်ဗိတ်ခရိုင်အမှတ်1တပ်ရင်းမှရဲဘော်တအူကြဆုံခဲ့ရပါတယ်။ပလောမြို့နယ်အတွင်းပြည်သူ့ကာကွယ်တပ်မတော်တော်လိုင်းမဟာမိတ်တပ်ဖွဲ့တို့နဲ့အာနာသိန်းအကြံဖက်စစ်ကောင်စီတပ်တို့အကြားတိုက်ပွဲများပုံမှန်ပြင်းထန်လာနိုင်သဖြင့်ခရီးသွားပြည်သူများအနေဖြင့်ဗိတ်ပလောလမ်းမကြီးအားအသုံးပြု၍ခရီးသွားလာခြင်းများမလိုအပ်ပေလုံးဝမပြုလုပ်ကြပါရန်ဗိတ်ခရိုင်အမှတ်1တပ်ရင်းမှမေတ္တာရက်ခံအကြံပြုထားပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်အမျိုးသားညွှန်ရေးဆိုရာဆက်သွယ်ရေးသတင်းချက်အလက်နဲ့ဤပညာဝန်ကြီးဌာန Radio NUG ရဲ့ဂျွန်လ23ရက်နေ့မနက်ပိုင်းထုတ်လွှင့်မှုစီစဉ်တွေကိုနားဆင်နေရတာဖြစ်ပါတယ်အခုတခါအလှည့်ကျလာတဲ့တော်လိုင်းကြပြအစီအစဉ်မှာကိုညိုလို့အမည်ရတဲ့ဂုံပြုတ်ကဗျာတပုတ်ကိုဆရာအောင်ဝေးကရေးသားပြီးလွတ်လပ်နှွေဦးဖတ်ကြားထားတာထုတ်လွှင့်ပေးလိုက်ပါတယ်ခင်ဗျာကိုညိုခင်ဗျားကတရက်ထောင်အဝင်ကျွန်တော်ကပသိမ်ထောင်ကအထွက်အေးဆက်ဆက်မန္တလေးမနက်ခင်းအမေပေးဝတ်တဲ့ခင်ဗျားရဲ့ဆွဲတာလေးခုထိနှွေးစေပါကိုညိုခင်များကမန်းတက်ကသူဘောလုံးသမားငိမ့်ချမ်းအနေနဲ့ဘိုးတွေသွင်းခဲ့တာပေါ့နောက်တော့ခင်များညီပုလေးအနေနဲ့ဘိုးတွေဆက်သွင်းပြန်တယ်ခင်များရဲ့ကောင်းတိုက်ချက်တွေတစ်ဖက်ကိုသမားမဖမ်းနိုင်ခဲ့ဘူးတချို့ပွဲတွေမှာငိမ့်ချမ်းစိမ့်လန်းနာမည်နဲ့ခင်များရဲ့ဘဲချီကန်ချက်တွေကလန့်ထွက်နေတာပဲဗျာဟောຫນွေဦးဖလားမှာစကောလေတော့ဖြစ်နေကိုညိုခင်ဗျားတွင်းခဲ့တဲ့ကိုးတွေမရေတွက်နိုင်ပါဘူးဗျခုတော့ခင်ဗျားပင်ပန်းခဲ့ပြီတန်ရာယထာနှလုံးသားကြီးအနားယူပါတော့အကိုကြီးကိုစိုးဝင်းကြီးဘိုးညိုကိုကြိုပါတော့တငယ်ချင်းအောင်ဝေးရေဒီယိုအန်ယူဂျီမှာဆက်လက်အသံလွှင့်လျက်ရှိနေပါတယ်။အခုတခါနားဆင်ရမှာကတော့မြန်မာနွေဦးခရိုနီကယ်ဇွန်လ21ရက်နေ့သတင်းမြင်ကွင်းဆောင်းပါးအစီအစဉ်ဖြစ်ပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်ဘဏ္ဍပန်ကိုအမေရိကန်ကပိတ်ဆို့အရေးယူ။မူခါပီးအလွန်ကာလအရေးပေါ်အကူအညီကတ်တက်ခံနေရစေ။ရခိုင်နဲ့ချင်းပြည်နယ်ခေါင်းစဉ်နဲ့သတင်းမြင်ကွင်းများကိုဟင်းကိုကိုကဖတ်ကြားမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါခင်ဗျာအခုချိန်ကစပြီးမြန်မာနွေခရိုနီကယ်ဇွန်လ21ရက်နေ့မြင်ကွင်းဖြစ်တဲ့စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်ဘဏ္ဍပန်ကိုအမေရိကန်ကပိတ်ဆို့အရေးယူမူခမုံတိုင်းပြည်လွန်ကာလရေးပေါ်အကူအညီကန့်သက်ခံရစေရခိုင်နဲ့ချင်းပြည်နယ်ဆိုတဲ့ခေါင်းစဉ်ပါမူမခဆောင်းပါးကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်ဆောင်းပါးမှာတော့မြန်မာစစ်အစိုးရရဲ့နိုင်ငံပိုင်ဘဏ္ဍခုဖြစ်တဲ့မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ် MFTB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကုန်သွယ်မှုဘဏ် MICB ဘဏ်နှစ်ဘဏ်ကိုအမေရိကန်နိုင်ငံကပိတ်ဆို့အရေးယူမှုစီးရင်နဲ့ထည့်သွင်းလိုက်ကြောင်းအခုရက်ပိုင်းမှာအမေရိကန်ပြည်ထောင်စုဗန်နာရေးဝန်ကြီးဌာနကကြေညာလိုက်ပါတယ်။ဒီလိုလှုပ်ဆောင်ချက်ဟာနိုင်ငံသားနဲ့ဆက်သွယ်ဆောင်ရွက်တဲ့မြန်မာစစ်ကောင်စီအစိုးရလက်အောက်က
ကုန်သွယ်ဆိုင်ရာဘန်နဗန်ကိုပိတ်ဆို့အရေးယူလိုက်တာဖြစ်ပြီးဒီမတိုင်ခင်မှာတော့စစ်တပ်ရဲ့ပိုင်ဆိုင်မှုဖြစ်တဲ့အင်းဝဘန်လိုမျိုးကိုဆက်အနာသိမ့်ပြီးနောက်ပိတ်ဆို့အရေးယူခဲ့ပြီးဖြစ်ပါတယ်။အခုလိုအစိုးရပိုင်ဘန်နဗန်ကိုပိတ်ဆို့အရေးယူရတဲ့အကြောင်းရင်းနဲ့ပတ်သက်လို့အမေရိကန်ပြည်ထောင်စုဘက်ကတော့ဒီဘန်နဗန်ဟာစစ်ကောင်စီရဲ့ပြည်ပမှလက်နက်ဝယ်ယူရေးဝေပေးချေမှုတွေကိုဆောင်ရွက်ပေးခဲ့တာကြောင့်လို့ဖော်ပြထားပါတယ်။ဘယ်နိုင်ငံထံကဝယ်ယူတဲ့လက်နက်တွေဘလို့လမ်းကြောင်းတွေနဲ့လဲဆိုတာမျိုးအထီးတော့အသေးစိတ်ဖော်ပြမထားပါဘူး။အဆိုပါဘန်နဗန်ဟာစစ်ကောင်စီဘန်နာရေးဝန်ကြီးဌာနလက်အောက်မှာရှိတဲ့ဘန်နဗန်ဖြစ်ပြီးပြည်တွင်းမှာရှိတဲ့ကုလသမဂ္ဂအေဂျင်စီတွေအချို့သောနိုင်ငံတကာ NGO တွေအချို့သောပုဂ္ဂလိကကုမ္ပဏီတွေကအဖွဲ့စည်းလိုက်တော့လကောက်အဆိုပါအဖွဲ့စည်းတွေရဲ့ဝန်ထမ်းတွေအနေနဲ့တူးချင်းငွေစင်းအနေနဲ့တော့လကောက်ဖွင့်လှစ်ထားရှိကြတာဖြစ်ပါတယ်။ဒါအပြင်2022ခုနှစ်ထဲမှာပြည်ပမှာတင်မောသားလို့ပြည်ပမှာအလုပ်သမားဖြစ်သွားရောက်လုပ်ကိုင်နေသူတွေမိသားစုထံတရားဝင်ငွေပြန်လွှဲခဲ့လို့ရှိရင်အဆိုပါဘန်နဗန်ကိုသုံးဖို့စစ်ကောင်စီဘက်ကတတ်မှတ်ထုတ်ပြန်ခဲ့တာတွေရှိခဲ့တာလည်းဖြစ်ပါတယ်။ကုလပိတ်ဆို့မှုလှုပ်ဆောင်လိုက်လို့အဆိုပါမိသားစုလွှဲငွေလိုမျိုးတွေပုဂ္ဂလိကပို့ကုန်သွင်းကုန်ကုမ္ပဏီလိုဘန်စင်းကိစ္စရပ်တွေကိုဘိုးဘန်ကကင်တွဲဆောင်ရွက်ပေးသွားမယ်လို့စစ်ကောင်စီဘက်ကပြောထားကြောင်းလည်းသတင်းတပုတ်မှာဖော်ပြထားပါတယ်။အမေရိကန်ဘဏ္ဍာရေးဝန်ကြီးဌာနနိုင်ငံခြားပိုင်ဆိုင်မှုထိန်းချုပ်ရေးနဲ့ OFAC ရုံးကအကုလပိတ်ဆို့မှုချမှတ်လိုက်တဲ့နောက်ပိုင်းပိတ်ဆို့ခံရတဲ့ဘဏ်မှာဖွင့်လှစ်ထားတဲ့ဘန်စင်းတွေအနေနဲ့နိုင်ငံခြားငွေကြေးဒေါ်လာနဲ့ဖွင့်လှစ်ထားတဲ့ဝေပေးချေမှုတွေလွှဲပြောင်းမှုတွေကိုအခြားဆက်သွယ်ဆောင်ရွက်တဲ့ဘဏ်ကတစ်ဆင့်ဘလောက်ထိလှုပ်ဆောင်ရပြီးဘလို့အရာတွေကလှုပ်လို့မရဘူးလဲဆိုတာတွေအထိအသေးစိတ်တော့တိတိပပမသိရသေးပါဘူးမြန်မာနိုင်ငံတွင်းကပုဂ္ဂလိကကုမ္ပဏီတွေအနေနဲ့တော့အခြားနည်းလမ်းတွေရှာဖွေပြီးစီးပွားရေးလုပ်ငန်းနဲ့သက်ဆိုင်တဲ့ပေးချေမှုတွေလက်ခံမှုတွေကိုလှုပ်ဆောင်ရမယ်လို့မှန်းဆရပြီးစစ်ကောင်စီအနေနဲ့လက်နက်ဝယ်ယူရေးဆိုင်ရာကိစ္စတွေမှာအနည်းနဲ့များတက်ရောက်မှုတွေရှိလာကောင်းရှိလာနိုင်မှာဖြစ်ပါတယ်တစ်ဖက်မှာတော့ပြည်ပကပုဂ္ဂလိကဘဏ်တွေနဲ့ဆက်သွယ်ဆောင်ရွက်နိုင်တဲ့ကမ်ဘောဇာ CB AOD UAB တို့လိုပုဂ္ဂလိကဘဏ်ကြီးတွေရှိနေနေပြီးဖြစ်လို့2010ခုနှစ်မတိုင်ခင်အရင်နာအဖအစ်အစိုးရလက်ထက်တုန်းကလိုကြီးမားတဲ့အခက်အခဲမျိုးတော့မတွေ့ကြုံနိုင်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။အခုလိုရေးရမှုတွေနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရသူကတော့အမေရိကန်ပြည်ထောင်စုနဲ့တိုက်ရိုက်ဆက်သွယ်ဆောင်ရွက်နေတာမျိုးဘာမှမရှိတာကြောင့်ထိခိုက်မှုမရှိနိုင်ဘူးလို့သတင်းမီဒီယာအချို့ကပြောဆိုခဲ့ပေမဲ့ဘဏ်တွေရဲ့လုပ်ငန်းဆောင်တာငွေပေးချေမှုဘဏ်ချင်းချင်းကြားငွေပေးချေမှုဆိုင်ရာစည်းရင်းရှင်းလင်းမှုတွေမှာဒေါ်လာနဲ့ပတ်သက်တဲ့ရှင်းလင်းမှုမျိုးကိုအမေရိကန်ပြည်ထောင်စုဘဏ္ဍာရေးစနစ်ဘက်ကအတည်ပြုချက်စည်းမျဉ်းဥပဒေတွေအရလုတ်ကန်ရတာမျိုးရှိတာကြောင့်အနည်းနဲ့များထိခိုက်မှုရှိနိုင်တာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့စစ်ကောင်စီဘက်ကိုဖိအားတွေတရပြီးတရတစ်ဖက်မှာလည်းစစ်ကောင်စီပြုတ်ကျရေးလက်နက်ကင်တိုက်ခိုက်တဲ့အင်အားစုတွေကိုစစ်ရေးမှသုံးချနိုင်တဲ့ငွေကြေးလက်နက်လိုမျိုးမကူညီဘူးလို့ဆေးအနာသိမ့်မှုပြီးကစားကလေးကအတိပေးကြေညာခဲ့ပြီးအာနာသိမ့်စစ်ဆိုရကိုဖိအားဖြစ်စေမဲ့တဦးချင်းပိတ်ဆို့မှုတွေစီးပွားရေးပိတ်ဆို့မှုတွေကိုတော့ပြီးခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းလှုပ်ဆောင်ခဲ့တာတွေ့ရပါတယ်။ယခုနှစ်အမေရိကန်မျိုးသားကာကွယ်ရေးဥပဒေ NDAA မှာတော့လူသေးစေနိုင်တဲ့လက်နက်မဟုတ်တဲ့အကူအညီတွေကို NUG, CRPH, NUCC နဲ့ EAO အဖွဲ့အစည်းတွေကိုပေးရဖို့ထည့်သွင်းရေးဆွဲထားတာဖြစ်ပါတယ်။ဒါ့ပေမဲ့အဆိုပါအကူအညီတွေကမူဝါဒတွေ၊လုံထုံးလုံနည်းတွေ၊တစ်ဆင့်ကန်အဖွဲ့အစည်းတွေနဲ့ချိဆက်ဆောင်ရွက်တာတွေလုံနေစေလို့မှန်းဆရပြီးအခုချိန်ထိတော့အကျိုးခံစားရမယ့်သူတွေထံမရောက်ရှိသေးပါဘူး။ဒီကနေ့ဖို့အခြားသတင်းတစ်ပုဒ်ကတော့မောခါဆိုင်ကလုံးတန်ကြောင့်လူသားချင်းစာနာမှုအကူအညီလိုအပ်နေသူတွေကိုကုလသမဂ္ဂအနေနဲ့လွတ်လွတ်လပ်လပ်ကူညီခွင့်မရသေးကြောင်းကုလသမဂ္ဂလူသားချင်းစာနာမှုအကူအညီပေးရေးအဖွဲ့ UNOCHA ကဇွန်လ19ရက်နေ့စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။မုန်တိုင်းတိုက်ခတ်ပြီးတော့တလကျော်ရောက်လာသည့်အချိန်အကူအညီပေးဝင်ရေးတွေမှာလိုအပ်တဲ့ပစ္စည်းတွေတင်သွင်းရေးတွေမှာစစ်ကောင်စီဘက်ကအကန့်အသတ်တွေချမှတ်ထားဆဲဖြစ်ပြီးအကန့်အသတ်နဲ့သာအကူအညီပေးနေရတဲ့အကြောင်းကုလသမဂ္ဂအဖွဲ့အစည်းကထုတ်ပြန်လိုက်တာဖြစ်ပါတယ်။မွန်နိုင်တန်အစိုးရဆုံးခံရတဲ့ရခိုင်ပြည်နယ်မှာနေမိုးမရှိသေးပဲနေထိုင်ကြရတဲ့မိသားစုတွေတန်ရှင်းတဲ့တောက်သုံးရည်မရရှိသေးတာမွန်နိုင်တန်အမိုးကမရှိတဲ့တန်းနဲ့ရေနေကြိတ်ခါအခက်ခဲကြကဖြစ်ပွားလာတဲ့ကျန်းမာရေးပြဿနာတွေနဲ့ပတ်သက်လို့ရေးပေါ်အကူအညီတွေလိုအပ်နေကြသလိုအတမွေးဝမ်းကြောင်းကိရိယာတွေဖြစ်တဲ့စိုက်ပျိုးရေးလုပ်ငန်းဆိုင်ရာပစ္စည်းပစ္စယတွေမွန်တိုင်းအတွင်းပျက်စီးကုန်တာကြောင့်အကူအညီကိုမိခိုတက်ရှင်နေရတဲ့အနေအထားတွေလည်းဖြစ်ပေါ်နေတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့မွန်တိုင်းကိုနိုင်ငံတကာစည်းရုံးမှုအတွက်အမျက်ထုတ်မှုတစ်ခုအနေနဲ့အသုံးချဖို့နိုင်ငံတကာအကူအညီပေးရေးအဖွဲ့အစည်းဖြစ်တဲ့ကုလသမဂ္ဂလိုအဖွဲ့အစည်းကိုနိုင်ငံရေးရှုထောင့်ကရှုမြင်ပြီးအကန့်အသတ်တွေချမှတ်တာတွေလှုပ်ဆောင်နေတာဟာတမိုင်းမှာအမဲဆက်ကြံရင်စီမဲ့လုပ်ရက်တစ်ခုလည်းဖြစ်ပါတော့တယ်လို့ရေးသားထားပါတယ်ခင်ဗျာ။တော်တာရှင်များခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့တော်လိုင်းရေးတေးဂီတာဖြစ်ပါတယ်တေးရေးကြောက်စုတေးဆူကြောက်စုစိုင်းလုံးစောကီတို့ရဲ့
အိမ်လို့အမိရတဲ့တော်လိုင်းရေးတချင်းတစ်ပုတ်ကိုနားဆင်နိုင်ကြပါပြီခင်ဗျာ nine day de ain ain yo tay lwa ne mi ta su ne chi nu ga ya do ain jo shwin ga ya do ain ain pyan chin mi de chan nai ma la ga se Radio NUG ရဲ့အစီအစဉ်တွေကိုခေတ္တရန်နာလိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြောင်းလဲဆိုပြကြပါလို့ရှင် Radio NUG ကိုမနေ့ပိုင်း၈နာရီခွဲမှာလိုင်းတူ60မီတာ 19.9 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ95မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်။ San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များ
လို့အားပေးမြရဲ့ Video Energy ဖြစ်ပါလိမ့်ရှင်အရေးတော်ပုံအောင်ရမည်